ယူကရိန်းတံပြန်ထိုးစစ်အတွက်အမေရိကန်ကဒေါ်လာသန်း900နီးပါးဖို့စစ်လက်နက်တွေထပ်မံပေးရမယ်လို့အမေရိကန်ကာကွယ်ရေးဝန်ကြီးလွိုက်အော့စတင်ကပြောကြားပါတယ်။ဂျာမနီနိုင်ငံအနောက်တောင်ပိုင်းရှိရမ်စတိုင်းအမေရိကန်လေတပ်အခြေစိုက်စခန်းမှာဒီကနေ့ကျင်းပတဲ့ယူကရိန်းအကူအညီပေးရေးနိုင်ငံများအဖွဲ့အစည်းအဝေးမှာခုလိုပြောကြားလိုက်တာပါ။အခုထောက်ပံ့တဲ့အစီအစဉ်မှာခဲဆွန်နဲ့ခါကီဖ်တံပြန်ထိုးစစ်တွေမှာယူကရိန်းတပ်တွေအတွက်ထီထီရောက်ရောက်အသုံးပြုနိုင်မဲ့စစ်လက်နက်တွေပါဝင်မယ်ဆိုပါတယ်။ဟောင်ဝေဇာတွေအမြောက်လက်နက်ကြီးစံတွေတင့်ကားဖြက်ဒုံးကျည်တွေတန်ချက်ကလူနာတင်ရင်တွေလည်းပါဝင်မယ်လို့အမေရိကန်ကာကွယ်ရေးဝန်ကြီးကပြောပါတယ်။တခြားနိုင်ငံရဲ့နယ်နိမိတ်ကိုအင်အားနဲ့အနိုင်ကျင့်ဖျက်ဆီးဖို့ကြိုးစားတာကိုလက်မခံသလိုအမိမြေကိုခုခံကာကွယ်နေတဲ့ရဲရင်နဲ့ယူကရိန်းတပ်တွေအတွက်ခုလိုကူညီပေးတာလို့လည်းအမေရိကန်ကာကွယ်ရေးဝန်ကြီးကဆိုပါတယ်။ရုရှားကျူးကျော်စစ်စတင်ချိန်ကစပြီးအမေရိကန်ကပေးတဲ့စည်ရေးအကူအညီဟာဒေါ်လာ10ဘီလီယံကျော်ရှိနေပြီဖြစ်ပါတယ်။ဒီကနေ့ကျင်းပတဲ့ယူကရိန်းကူညီပေးရေးအဖွဲ့အစည်းအဝေးကိုယူကရိန်းကာကွယ်ရေးဝန်ကြီးအပါအဝင်အဖွဲ့ဝင်နိုင်ငံပေါ်90ကျော်ကကာကွယ်ရေးဝန်ကြီးတွေနဲ့သက်ဆိုင်ရာတာဝန်ရှိသူတွေတက်ရောက်တာတွေ့ရပါတယ်။ဂျာမနီမှာယူကရိန်းအကူအညီပေးရေးအစည်းအဝေးကျင်းပနေချိန်မှာပဲအမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကန်ဟာကြိုတင်မကြေညာပဲယူကရိန်းမြို့တော်ခီးဖ်ကိုရောက်ရှိလာတာတွေ့ရပါတယ်။ယူကရိန်းအပါအဝင်ရုရှားရဲ့ကျူးကျော်ရန်စမှုတွေနဲ့ရင်ဆိုင်နေရတဲ့နိုင်ငံတွေအတွက်စစ်ရေးအကူအညီဒေါ်လာ2ဘီလီယံပေးအပ်မယ်လို့လည်းအမေရိကန်နိုင်ငံခြားရေးဝန်ကြီးကဆိုပါတယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကန်ရဲ့အခုခီးဖ်ခရီးစဉ်ဟာရုရှားရဲ့ကျူးကျော်စစ်ကာလအတွင်းဒုတိယအကြိမ်လာရောက်တဲ့ခရီးစဉ်ဖြစ်သလိုယူကရိန်းတပ်တွေကရုရှားတပ်တွေကိုတံပြန်ထိုးစစ်ဆင်ပြီးနယ်မြေတွေပြန်လည်သိမ်းပိုက်နေချိန်နဲ့တိုက်ဆိုင်နေတာတွေ့ရပါတယ်ခင်ဗျာ။